father cannot fight, so I will take his place. The northern invaders will kill her. If I expose her, our own people will kill her. ဘော့ဒစ်နီရုပ်ရှင်ကုမ္ပဏီကြီးကရိုက်ကူးထုတ်လုပ်တဲ့မူလန်ရုပ်ရှင်ကနိုင်ငံရေးနဲ့ပတ်သက်ပြီးတော့ဝေဖန်ခံနေရပါတယ်။ဒီစကားကိုတစ်ကွာလုံးသပိတ်မှောက်ကြဖို့ဟောင်ကောင်မှာဒီမိုကရေစီရေးတက်ကြွလှုပ်ရှားမှုခေါင်းဆောင်တူဖြစ်တဲ့ဂျော့ရှော1ကလည်းတိုက်တွန်းထားတာပါ။ဒီရုပ်ရှင်စကားကတရုတ်နိုင်ငံကိုအခြေတည်ပြီးတော့ဇာတ်ရင်ဖွဲ့ရိုက်ကူးထားတယ်လို့တရုတ်နိုင်ငံကရုပ်ရှင်ကြီးပိတ်တဲ့အကြိုက်တွေ့စေမဲ့ကလည်းဖြစ်ပါတယ်။ဒါမဲ့လည်းဇာတ်ကောင်မှာအဓိကဇက်ဆောင်ပါဝင်တဲ့မင်းသမီးကဟောင်ကောင်ဆန္ဒပြပွဲကိစ္စမှာဟောင်ကောင်ရဲတွေကထောက်ခံအားပေးတာကြောင့်ရောဇက်ကားရဲ့တချို့အခန်းတွေကိုတရုတ်နိုင်ငံရဲ့အငင်းပွားစရာရှင်ချန်းဒေသမှာရိုက်ကူးထားတာကြောင့်မှနိုင်ငံတကာမှာဝေဖန်ကန့်ကွက်စရာဖြစ်လာတာပါမွတ်စလင်တွေအများစုနေထိုင်တဲ့ရှင်ချန်းဒေသမှာမွတ်စလင်ဝိကာလူမျိုးတွေပေါ်မှာလူခွင့်ရေးချိုးဖောက်မှုတွေရှိရဲဆိုပြီးတော့တရုတ်အစိုးရဝေဖန်ပြစ်တင်ခံနေရတာပါTo let Disney to know that kowtow to China should not be the way out, and for celebrities, တိကိုရှော်ပြီးခေါင်းငုံတာမျိုးအလုံးမဖြစ်ဘူးဆိုတာတကွာလုံးသဘိမ့်မောက်ပြီးတော့ Disney ကုမ္ပဏီသိသွားအောင်လုပ်ရမယ့်အချိန်ရောက်ပါပြီလို့ဟောင်ကောင်ကတက်ကြွလှုပ်ရှားသူ Joshua Wong က Writer သတင်းဌာနကိုပြောသွားခဲ့ပါတယ်။ Disney ကုမ္ပဏီရဲ့မူလဇကောင်းကိုရုပ်ရှင်ရုံတွေမှာရော Disney Online Channel ကပါစပြီးတော့ပြတယ်။အခုလာမှာပဲ #boycottmulan နဲ့ #banmulan ဆိုတဲ့မူလရုပ်ရှင်ကားကိုမကြည့်ကြဖို့တိုက်တွန်းတဲ့ online လှုပ်ရှားမှု Twitter လူမှုကွန်ရက်ပေါ်မှာစပြီးတော့လုပ်ခဲ့ကြတာပါဒီလှုပ်ရှားမှုဟာဟောင်ကောင်နေမကပဲနဲ့ထိုင်ဝမ်နဲ့ထိုင်းနိုင်ငံအထိမှာပါခရဲရိုက်သွားခဲ့ပါတယ်မူလရုပ်ရှင်မှာအဓိကတရုတ်ဆောင်ဖြစ်တဲ့တရုတ်မင်းသမီး Liu Yifei ကဟောင်ကောင်အစိုးရဆန့်ကျင်ရေးဆန္ဒပြပွဲတွေကိုနှိပ်ကွပ်ခဲ့တဲ့ဟောင်ကောင်ရဲတွေကထောက်ခံကြောင်းလူမှုကွန်ရက်မီဒီယာပေါ်မှာရေးလိုက်ပြီးတဲ့နောက်မနေ့ကလေးကဒီလှုပ်ရှားမှုကနအူစဖြစ်လာခဲ့တာပါဒါ့အပြင်ဒီရုပ်ရှင်ရိုက်ကူးရေးအတွက်တရုတ်ရှင်ချန်ပြည်နယ်ကအစိုးရအဖွဲ့အစည်းတွေကိုကျေးဇူးတင်ကြောင်းဖော်ပြချက်တွေထွက်လာပြီးတဲ့နောက်ပြည်နယ်ရင်းမှာဝိကာတိုင်းသားတွေပေါ်မှာတရုတ်ကနှိပ်ကွပ်နေတဲ့ရှင်ချန်ပြည်နယ်နဲ့ပတ်သက်တဲ့ကိစ္စနဲ့လည်းတော်တော်လေးဝေဖန်မှုထွက်ခဲ့ပါသေး။ဒါကြောင့်လည်းခုလိုမူလန်ရုပ်ရှင်ကားပေါ်မှာစန့်ကျင်သပိတ်မှောက်တာကိုဟောင်ကောင်ဒေသခံတချို့ကထောက်ခံကြတာပါ။角色係正義，但係講出嚟去講支持誒。စကားမှာတော့မူလန်ဇယုတ်ကတကယ်ကိုအမှန်တရားပဲကပါဒါပေမဲ့အဲ့နေရာမှာတရုတ်ဆောင်တဲ့မင်းသမီးလူကရဲတွေရဲစမှုကိုထောက်ခံနေနောက်ပြီးတော့ဟောင်ကောင်မှာရဲတွေလုပ်နေတဲ့ရဲဆက်ကြမ်းကြုတ်မှုတွေကတကယ့်ကိုတရားမဲ့ပါတယ်ဒါကြောင့်မလို့သူကသူတရုတ်ဆောင်တဲ့မူလန်ဇဲယုံနဲ့တကယ့်ကိုတခြားစီပါဒီဇဲယုံမှာဝင်တရုတ်ဆောင်တာတတော်ကိုကြည်ရဆိုပါတယ်လို့အသက်55နှစ်ရွယ်အင်ရှင်မရှယ်လီလိုကပြောသွားပါတယ်ဟောင်ကောင်ရဲတွေကိုထောက်ခံကြောင်းမင်းသမီးလူကမနှစ်တုန်းကလူမှုကွန်ရက်တစ်ခုပေါ်မှာရေးခဲ့တာပါဟောင်ကောင်ရဲတွေကိုထောက်ခံနေရှင်တို့အားလုံးကျမကိုတိုက်ခိုက်နိုင်ပါလေဟောင်ကောင်အတွက်ကတော့ရှက်ဖွဲအတီးပါလို့သူကရေးသွားခဲ့တာပါဒီလိုမျိုးငင်းပွားစရာရှိရဲ့ရှင်ချန်းပြည်နယ်မှာရုပ်ရှင်သွားရိုက်ခဲ့တာကလည်းမူလန်ရုပ်ရှင်စကားတွေဝေဖန်စရာဖြစ်ခဲ့တာပါဒေသခံတိုင်းသားတွေဖြစ်တဲ့ဝီဂါမွတ်စလင်တွေကိုနှိပ်ကွပ်နေတယ်လို့သူတို့ကိုပညာပေးစခန်းလို့ခေါ်တဲ့အကျဉ်းထောင်တွေမှာထားပြီးတော့အုံနောက်စေးတဲ့ဝါရဖြန့်ချီရေးတွေတရုတ်အစိုးရကလုပ်တယ်လို့လူခွင့်ရေးအဖွဲ့တွေကဝေဖန်ထားတာပါတိယအစိုးရကတော့ဒါရီဟာဒေတာကန်တွေအတွက်ပညာရေးအသက်မွေးဝမ်းကြောင်းဌာနတွေဖြစ်ပြီးတော့အခုလိုဆွဆွဲတာတွေဟာတရုတ်စန့်ကျင်ရေးအုပ်စုတွေရဲ့လုပ်ရက်လို့တုံ့ပြန်ထားပါတယ်။အခုဒီမူလန်ရုပ်ရှင်နဲ့ပတ်သက်လို့ Disney ကိုမှတ်ချက်တစုံတရာပေးဖို့ Writer သတင်းဌာနကဆက်သွယ်ပေးမယ်။ချက်ချင်းတုံ့ပြန်မှုမရပါဘူး။မူလန်ရုပ်ရှင်ကိုဒေါ်လာတန်း100အကုန်ကျခံပြီးရိုက်ကူးခဲ့တယ်လို့သိရပြီးတော့အစတုန်းကတော့ဒီမက်လာမှာရုံတင်ဖို့စီစဉ်ထားတာပါ။ဒါနဲ့လေ COVID-19 ကပ်ရောဂါအခြေအနေကြောင့်ရုပ်ရှင်ရုံတင်ရေးနှောင့်နှင်းသွားခဲ့ရပါတယ်။အဲဒီနောက်မှာတော့ရုပ်ရှင်ရုံကိုမတင်တော့ဘဲနဲ့ Disney ကုမ္ပဏီရဲ့ Disney Plus online ရုပ်သံမှာပြမယ်လို့ Disney ကပြီးခဲ့တဲ့လကပဲကြေညာထားပါတယ်။ရုပ်ရှင်ကြီးကတော့တရုတ်ပြည်မှာဒီမှာလာမယ့် September 17ရက်နေ့နဲ့ Hong Kong မှာ September 19ရက်နေ့တွေမှာပြသဖို့စီစဉ်ထားပါတယ်ရှင်။